อ่าสักการะมาบัวมามุงเงินลูกชิ้นยาสองเล่งมามีชิ้นยาไม่ยาไหนเนาะไอ้เราบาปเป็นพี่พี่งานดีสักการะมาบัวว่ากู้กู้สักงานลูกดอมเอ๋สุดเลยนี่ทำอยู่เนี่ยสักการะก็ไปยาวหลังเนี่ยบ้าอยู่มาหนึ่งสิงกาละบ้าสามสิบชิ้นเนี่ยนอกจากเลี้ยงกันเนี่ยสิชิ้นไอ้เลี้ยงกันเนี่ยเสียโอเลดินเนี่ยตัวโอเลดินเนี่ยสุดอ่ะบารุโอ้เฮีย แต่ละจุดจุดเราต้องการเอาไปเนี่ยผมล่ะเราจะไปเนี่ยไอ้เมื่อเหยียดยืนเนี่ยตัวละยังใส่ลุ่ยเฉยไม่มีเราอาบ้าไอ้มาสิว่าเบียเขียร์ละเลยกันเนี่ยใส่ลุ่ยปัจจุบันเราด้วยวันนั้นวะงาเสียแล้วเนี่ยฉันด่าละฮะมีอะไรไม่ชอบเที่ยงเช้าลีเวชาร์เดลุตัวอะไรเดอืองาลุ่ยเลยภาษาอย่างมาภาษาเสียงแต่เนี่ยฉันด่ามาเว้ยที่รู้ว่าตัวใดตา เมื่อกล่าวว่าตาเอ๊ะพระดมแม่ตาเอ๊ะมันได้ไปตัวเบจิตัวเดียวมันได้ไปกับเราตาซอยทัวร์เดซอยทัวร์ไปดอหัวหน้าในเช้าเสวยว่าซีดีมาเราคนไหนทุ่มเอ็ดคนเนี่ยตาน้าลูกเดียวไม่ได้ไหมน้าลูกมันน้าลูกเราไม่ยาวว่าทำไมโดนเนี่ยทารีตัวเราน้าเจียนลูกมันท้าวอาบ้าแต่ท้าวตรงยาสะดงกุศลคนเนี่ยเส จะวิบวัฒน์คนเนี่ยใช่จ้ะอาบ้านนั่นแม่อุ้มยันเลยอาเพนนั่นแม่อุ้มยันตาตัวเจียนไหลบ่มีอะไรอาบ้ารู้ปกติยังเล็บไม่มีเนี่ยยังเล็บไม่มีเนี่ยในแบบเป็นจีว่ามันนี่แก่ละบ่อาบ้าดินดีเสด็จเฮียเราตารู้เนี่ยโอซาอ้าวดอมลำดูอะไรอาบ้านนี่ได้ปูมันซาเร่ทำไมเฮ มีเวซาโลนาบิโดทำไมเราในใจบ่ในใจอะแต่ใจอะกูมันได้เข็นซาเลยเนี่ยนี่เก่งจ้าเลยแต่ใจซาเลยอะไรอาไปช่วยดามุสนิทกูเลยใส่กันเนี่ยน่ารอนี่เนี่ยใส่จอยตาเนี่ยโน้มะน่าเลยเนี่ยอุ้มมาเว้ยมันเนี่ยลุ่มยาวกูทุกกูท่าสนิทเพี้ยนนี่เลยตาเหอะไรจอม กูมาไม่รู้เองรู้ไม่รู้มีชีวิตสุดอ่ะมีแต่มีอะไรจะมาอีมาก็แต่มีเลี้ยงจ้าเราชีวะเนี่ยแต่มีเลี้ยงอากูรู้ไม่ยากเดี๋ยวตู้ล่าจ้าตู้ซาดาเราไปชีวะอะไรจอมรู้ตู้ตัวอากูรู้ไม่ยากบ่ตายอะไรกูทุกข์ท่าเส้นนี้เนี่ยเว้ยรู้เนี่ยอ๋อใส่กันเนี่ยเบียดาว่าปัทมาว่าอยู่มาหนึ่งเดือนกันละว่าสามสิบชีเดน่าจะก็ เลยกันเนี่ยเสียชีวิตไอ้เลยกันเนี่ยเสียโอเลดินเนี่ยตัวโอเลดินเนี่ยเสียสุดอ่ะบารุโอ้เฮียตลาดจะจะเล่าตะขาเร่เป็นอยู่ปอมลาเราสบายเป็นเนี่ยไอ้เราเฮียจีเนี่ยตัวนะโน้มีเลี้ยมเขาอ่ะลุงเนี่ยตัวเรียกข้าจารอเลยกันเนี่ยเสียลงว่าปอมลาไอ้ปอมลาเรายังใส่ลุงเลยเชื่อไม่ได้ใส่ท่าเราว่าจู ว่ากองละมายินนี่เลยเดียววาดูละซาใส่เดียววากองละมายินนี่เลยเดียวอาบารุเลยสบายจะซีมามีอะไรเอ้ยอันนี้เดียวยังใส่ลุ่ยเลยเชื่อไม่มีเดียวเลยวาดูวากองตอนนี้ลายออกไปยังใส่ลุ่ยเลยเชื่อไม่มีเดียวอาบ้าไอ้มาสิว่าเบียเขียร์ละเลยกันเนี่ยเสร็จแล้วแต่เพื่อนแต่เพื่อนแต่เพื่อนเนี่ยเวรเลยไอ้เนี่ยเพื่อนเราอาบ้านิคขันอะไรอะไรอ๋อเนี่ยขันไปเดินดาวไปมาเด็กค่ะ นี่เราเดินดูอ่ะเซเว่นกายนั่นสิเนี่ยสายย้อนเวลลงไหมสุดแล้วตุ้มยัยเชียสวาร์ดิสันนี่โอ้ยูบิดอบอกเลยกูเส้นเนี่ยกูไปเจ๊กเว้ยสักครั้งเนี่ยต้องเจียนเนี่ยสุดแล้วกูเจ๊กเว้ยเจ๊กเว้ยบิดอ่ะเซเว่นกายนั่นสิโอ้โหมึงอยากไปกูตีนชาตัวไอ้มาสันสิเก้าเนี่ยสุดแล้วตีนชาตัวเราไอ้เลยยาวเลยยาวอ่ะโอ้ตุ้มยาวน่าเลยมีอะไรมีอะไรไหม โอ้มาดมาดูดิอันนี้บิดอ่ะโอ้เพลงเลยยัยลุยยัยยะไม่ยัยลุ่มเลยสุดบิดอ่ะติงวยเดียมีนี่บิดอ่ะไอ้มาไอ้ลูกเชิดตัวละไอ้อันนี้อาบ้าบอกว่าเบียร์เดือดสุดบิดอ่ะไอ้อันนี้เก๋เมื่อชีดูเมื่อดูเดียมีอะไรยาวยาวมันจะจุ๊บซะตัวละตัวตัวกองลงตัวอยู่ท่าละเดียกองลงชานี่มีเดียไอ้เลยกันเนี่ยเสะ
အကုန်ရောက်ပြီးတော့ကျွေးမြေဆက်တာပေါ့အဲကျွေးမြေဆက်တော့အဘကလည်းဒီထွက်လာတာဟိုလူကြီးပဲထွက်လာတာပေါ့တာစိတ်ညစ်တာနဲ့လူကြီးထွက်လာတော့မျိုးသမီးနဲ့အကြောင်းပါတယ်ဆိုကြပါစို့မျိုးသမီးကလည်းဆက်ချုပ်နေတာအဲအကြောင်းပါပြီးတော့ဒီမှာပဲနေပြစ်သွားတာအဘကပထမတော့လက်သမားလှုပ်တယ်ဒီပယံနောက်လိုက်လှုပ်တယ်ပေါ့ပယံကတော့ခေါင်းဆောင်မဟုတ်ဘူးပယံနောက်လိုက်လှုပ်တယ်အဲ့ဒီကနေပြီးတော့စပြီးတော့အဘစဉ်းစားလိုက်တာဩစိုက်ကားသမားလောကဟာဘလို့ပဲဖြစ်ဖြစ်ဝင်ဝင်လေးရတော့သူ့ကနဲ့သူတော့အဲအရှင်မရေမင်းတော့ထမင်းလေးချက်ထားလိုက်ဟင်းဖို့သွားရှာလိုက်မှဆိုတောက်အောင်မရှာတာနဲ့ဖြစ်တယ်အဲ့ဒါကြောင့်မလို့ဒီစိုက်ကားသမားလောကကိုအဘဝင်ပြစ်သွားတာပါအဘအတွက်အခက်ခဲရတော့ရှိတာပေါ့သားရဲ့ဒါပေမဲ့ကို့ဘဝကိုကြန့်ခိုင်မယ်ဆိုတဲ့သဘောနဲ့အဘဟာဟိုအခက်ခဲလို့မယူဆဘူးပေါ့သားလေးအခက်ခဲလို့မယူဆဘဲနဲ့အဘတွန့်လှုပ်တာအခုနေစားလှုပ်တယ်ဆိုလဲနေစားလိုက်လှုပ်တာပဲပထမစိုက်ကားမင်းငယ်ကတော့ဟိုဟာလှုပ်ဟိုမြေကြီးတူးဆိုမြေကြီးတူးခဲ့တယ်အဘဘောကကိုကြံ့ကြံ့ခိုင်ခိုင်ဆောင်ရွက်ခဲ့တယ်ပေါ့အဲ့ဒီကနေပြီးတော့နောက်ပိုင်းကြတော့မှဩစိုက်ကားသမားဘောကဟာသူ့ကလင်းတဲ့သူဆိုတော့မဆိုးဘူးဆိုစိုက်ကားသမားငါစိုက်ကားသမားဘောကမှာမဝင်လို့ရှိရင်ညဆောင်လည်းငါမှမရှိရမရနိုင်တော့ဘူးအဲ့တော့ဘာပဲဖြစ်ဖြစ်ငါဒီစိုက်ကားသမားဘောကကိုကုတ်ကုတ်ဆငါလှုပ်တော့မယ်ဆိုတဲ့အနေထားမျိုးနဲ့ဒီစိုက်ကားလောကကိုအဘရောက်လာခဲ့အသက်ကတော့အဘအကြီးဆုံးပေါ့ဒါမှမဟုတ်ဟိုကဂိမ်းဘူးအသက်ကတော့အဘတဲ့ကြီးတဲ့လူမရှိဘူးတကုံစိုက်ကားမြို့နယ်မှာအဘတဲ့အသက်ကြီးတဲ့လူမရှိဘူးစိုက်ကားနင်းတယ်အသက်80ဆိုတာအဘတယောက်ပဲအသက်80ကျော်ပါနင်းစဉ်ကာလကစိုက်ကားတစည်းကိုဟိုအုံနာက100ပဲပေးရတယ်ကိုမဝယ်နိုင်သေးဘူးအဲစိုက်ကားကိုဟိုတနေ့ကို3000လောက်ကြာတာပေါ့တာရဲ့တလောက်အဲ3000လောက်တောင်မှမလဲဘူးဘာလို့အဲ့တုန်းကမလဲတာနဲ့ကဲစိုက်ကားလေးဘလက်ကလေးဒစည်းဝယ်လိုက်တယ်ဘလက်ကလေးဒစည်းဝယ်ပြီးတော့အဖအဲ့ဘလက်ကလေးနဲ့ပဲလက်ပတ်နင်းနေသေးတာပေါ့နောက်နိုင်ငံတော်အစိုးရနေပြီးတော့တခါဒီစိုက်ကားတွေကိုလိုင်စင်ချပေးတယ်ပေါ့လိုင်စင်ချပေးတော့အဲ့တုန်းကတော့လိုင်စင်လဲဈေးသိပ်မရှိပါဘူးစိုက်ကားတွေကလည်းဈေးမရှိဘူးအဘဘလက်ရှိတော့လွယ်လင့်တကူပဲအဘတို့ဒီစိုက်ကားလောကကိုရခဲ့တာပေါ့အခုဆိုဘာစိုက်ကားနှစ်သုံးနှစ်ဆိုတာအဘစိုက်ကားရေလို့အမိတွင်ခဲ့တာပထမကတော့အတွေးဝင်တာပေါ့ငါဆင်းရဲတာနဲ့ချမ်းသာတာဟာအများကြီးမချဘူးထင်ရတစ်ချက်လေးပဲချတယ်လို့တွက်လိုက်တယ်ငါအလုတ်လုတ်ရင်ပတ်စံရမှာပတ်စံရှိရရင်တနေ့ချမ်းသာမှာပဲဒီလိုပဲတွက်တတ်တာအဘအတော့စားအကင်းမဲ့တယ်အခုအချိန်ထိဆက်လိမတော့တတ်ဘူးငငယ်လေးတွေကဥဝဲဆိုတဲ့အခုအချိန်ထိပေါ့နောက်အရက်မတော့တတ်ဘူးနောက်တခါဆက်လိမတော့အရက်မတော့ဘူးကိုမစားဘူးအဲ့ဒါအဘရဲ့တရိဋ္ဌာန်ချက်အဲ့တော့အဘကလည်းတွက်တယ်လေကံဆိုဒီမှာအလုတ်ကောင်းရင်တနေ့ကံကောင်းရမယ်ကံကောင်းတဲ့လူတယောက်ဟာအလုတ်ကောင်းလို့ကံကောင်းတာအဲ့တော့ငါအလုတ်ကောင်းနေတာပဲတနေ့ကံကောင်းရင်ဒါပေမဲ့အဘရဲ့အတွေးဟာအချင်းဤဖြစ်ခဲ့ရတယ်အဘအခုကံကြမ္မာဆိုတာတကယ်ရှိနေပါလားဆိုတာအဘတွေးမိတာပေါ့ဘိုးတော်ကတော့ကံဆိုတာဟာလူညံ့လူပြင်းတွေရဲ့အတုံးနှုံးလို့အဘဒီလိုပဲတွက်ခဲ့တယ်လူညံ့လူပြင်းတွေတုံးတာအာကံဆိုတာကွာဘာပဲဖြစ်ဖြစ်ဒီကံဟာလှုပ်ယူရပါတယ်တကယ်တော့ကံဟာလှုပ်ယူလို့မရဘူးကံရဲ့အကျိုးတရားသူ့အတူဖြစ်လာတာပါပဲဒါဗျာမယကြီးကတော့ဒါ4000ရတဲ့ခါရှိတယ်3000ရတဲ့ခါရှိတယ်မနေ့ကဆိုလို့ရှိရင်4000မရ4000တော့မှအဲ့ဒါဖောက်တဲ့လေးတွေခေါ်လို့ဖောက်တဲ့မခေါ်ရင်မရဘူးအဲ့4000ကလည်းဒါရဲ့ပြောမယ်ဆိုတော့ဟိုမီကရှိတယ်မီကဆိုတာဘယ်ဒီလေးတွေငှထွန်းတယ်ဘာလို့ဒီဟိုးစားတော့လောဘိတလှလျှက်စစ်မိတော့ဘာတို့မတက်နိုင်ပါဘူးအဲ့တော့ဘယ်ဒီလေးတွေငှားထွန်းတယ်နောက်တခါရေဘိုးရှိတယ်ရေဒီစီကို900ဘာတို့ဝယ်ရချိုးရေ300နောက်ကတောက်ရေကတော့တတ်တတ်လာတယ်ပေါ့အဲ့ဒါလေးတွေလိုက်တော့အဲ3000 4000ကလည်းဘာမှမကြအောင်စားစိတ်ကိုမရောက်တော့စားစိတ်တင့်တယ်လို့ပဲစားရတာပဲသူမလာလာလာကိုကစောက်ရမှာဆိုတဲ့သဘောပဲကွာတော့စောင့်နေရတာပဲသူပဲ
တကားလေးမွန်းတဲမှာဈေးကူသွားပေါက်တယ်တကားလေးလည်း12နာရီတစ်ချက်လောက်မှသွားပေါက်တယ်ဒါအမှန်မရှိဘူးပေါ့အဲ့ကြတဲ့အဘတို့ကနေပြီးတော့စောင့်ဆွဲရတဲ့သဘောလေ20ပိုင်ရဲ့30ပိုင်ရဲ့ရခဲ့ပုံနဲ့ဒီစက်ကနေပြီးရရဲ့ငွေပေါ့အခုကြောင့်ကွာတာပေါ့သားရဲ့တအားကွာတာပေါ့တအားကွာတယ်ဆိုပေမဲ့လေတွေကလည်းမရှိတော့လေအကုန်ရောင်းချပြီးပြီအဲ့တော့ကတော့ဈေးမှမရှိဘဲနဲ့အဲ့တော့အိုးရောက်ခွဲရောက်ပေါ့ဈေးလုံးဝမရှိဘူးရင်းနစ်တယ်လေဆိုတော့ပိုးဆိုးသေးတာပေါ့ပိုးပြီးတော့ဈေးနှိမ်တာပေါ့အခုကြတော့အဲ့လေတွေကလည်းမြေရတွေကတအားကောင်းနေအဲ့မှန်မြတ်အခုရွာတပတ်အပဟုံးခွေလို့သွားလဲတာအဲ့မှကားကြီးကားငယ်အသွဲသွဲနဲ့အာတိုင်ကိုကားနှစ်စီးတချို့ကလည်းတိုက်တွေစောက်ထားတယ်ကားကတော့တစ်စီးပေါ့တချို့ကလည်းနှစ်စီးဒီလမ်းကြီးကလည်းအခုလိုကွန်ကရစ်လမ်းကြီးမီတာလည်းကျနေမီတွေပါတွေကလည်းအကုန်ရနေပြီမြို့ကြီးပြကြီးလာတော့အောင်းမရတယ်တရွာလုံးဖိတ်ဖိတ်တောက်နေတာပဲကိုယ့်ကိုယ်စိတ်ထိတ်တန်တော့မှယူမတက်ခံစားရတယ်တချင်ရတော့ငါဒီနမ်မှာနေခဲ့တာဒီနမ်မှာငါဆက်လေခဲ့တာဒီနမ်မှာပါလုခဲ့တာဆိုအဘအိမ်ရှိမှလည်းရေတွင်းရေတွင်းကြီးကလည်းကောင်းရင်ထားရေလူအိမ်ပေါင်းတန်ခါ20လာခတ်တာတော့အဲ့ရေတွင်းကြီးရေမခမ်းပြုံးကနေသွားလိုက်တော့အဘဆီပြီးတော့လှန့်တယ်လို့ဖြစ်နေတာအဘရွာထဲတော့မလျှောက်ရဲဘူးကိုတိမ်ငယ်သွားတာပေါ့ဩသူတို့တွေလူတော်ဖြစ်ကုန်ကြပြီဆိုပြီးတော့အဘတိမ်ငယ်သွားလိုက်တာတော့တော်တော်တိမ်ငယ်သွားပါတယ်အဘဟိုကိုတရားကိုနေရာလေးပြန်ကြည့်တော့လဲကိုနေခဲ့တဲ့နေရာကလေးတွေဒီလိုတွေးလိုက်တာနဲ့အဘရင်ထဲဆို့ပြီးတော့ယူမတက်ခံစားခဲ့ရတိုင်းအခုကတော့လက်ရှိအချိန်ကာလလက်ရှိလုပ်ငန်းဒါအကောင်းဆုံးကိုပဲအပတ်ပါတယ်ဒါငါနဲ့ထိုက်တန်တဲ့အလုပ်အဲဒါလက်ရှိလုပ်ငန်းဒါအကောင်းဆုံးပါပဲလို့အပတ်တန်ဋိဌာန်ချခဲ့တဲ့ဘောသားရယ်စောက်နေရတော်တော်လေးကြက်တဲလာတော့အဘတို့အနေထားနဲ့လဲအသားငါစားရလားဆိုတာလိုပဲဈေးဆိုင်သွားမေးလိုက်တယ်အင်းဝက်သားဘလောက်လဲဝက်သားဟို1500အမဲသားဆိုအသုံးတောင်းဟာအဲ့လိုအော်ဒါနဲ့ဝယ်ဘာလို့လမ်းလန်သွားတယ်ဝယ်ဖို့ဆိုတာအဝေးကြီးရဲ့အဲ့ဒါကြောင့်မလို့ဟိုရှေ့ရစကပုံလေးကိုအသားငါစားရလားဆိုတော့အသားငါမစားရတော့ဘူးကိုဘာလို့မှာဘယ်စားလို့ဖြစ်တော့ကိုယ်ဝင်ဝင်နဲ့ပြန်ကြည့်လိုက်တော့ဘလို့မှစားလို့မရပါဘူးဝသားတော်တော်ကြိုက်တာအဘပြောခဲ့ဘူးကတော့ဝသားရဲ့အဲ့ဒီဟိုတင်းထဲမှာအိမ်မက်ထဲတောင်ထက်မဲခဲ့တယ်အိမ်မက်ထဲမဲတာနတ်သားတစ်ပါးနေใจนี่ตะลุงซวยပြီးတော့ลาပို့တာပေါ့ယောခမ ्या စားကျင်တဲ့ဝက်သားဆိုလာလဲပို့ရောအနာခွေးကထိုးဟောင်းလိုက်တော့အဘဘယ်စားလို့လန့်နိုးသွားတာအိမ်မက်ထဲတော့မစားဘူးဘာဟိုးရုံကဆိုလို့ရှိရင်တကုတ်စိတ်ကမ်းမြို့နယ်မြို့နယ်လုံးဆိုင်ရာအနေအစီယုံဒုက္ခဒုဥက္ကဋ္ဌတယောက်ပါတိုးတော်လဲအဘအကြောင်းမျိုးကြောင့်အဘအနာယူထားတယ်အသက်လဲကြီးလို့ပေါ့အနာယူထားလို့အဘဒီလုပ်ငန်းတွေကိုဆက်မလုပ်နိုင်သေးဘူး။အဘနေရင်ဒုက္ခထတယောက်ဒီကုန်းစိတ်ကမ်းမျိုးနဲ့အဲဖုန်းက396 495 333 438အဲ့ဒါအဘရဲ့ဖုန်းနံပါတ်ပါကိုပိုင်ဖုန်းနံပါတ်ပဲ။စကားလက်ဆောင်ပါကျင်နာတော့သားရဲ့ဟိုအဘဟာဆင်းရဲဒုက္ခရောက်ပေမဲ့အဘဟာရှစ်ဆက်ကြိုးစားနေစေလို့ဒါတွေလေးပြောလိုက်ချင်တယ်။ဘာဖြစ်လို့လဲဆိုတော့အညံ့ခံသွားတယ်ဆိုရင်သူတို့လက်စိတ်မကောင်းဖြစ်မယ်။အဲ့တော့ဘာပဲဖြစ်ဖြစ်ရှေ့ဆက်ကြိုးစားနေစေပဲ။အပရှေ့ဆက်ကြိုးစားအောင်ပါပဲ။သာဓုဗျာသာဓုသာဓုသဗ္ဗေတိယောသောကောရောဝိနာတတုမာဇေဘဝံတွန်တရာယသုခိတတယူကောဘဝသဗ္ဗေလုံးစုံသောဘေဥပါယောဂမှန်သမျှအပေါင်းတို့သည်မဟာဘဝံတုမကြောက်ကြပါစေနှင့်သောကောသသောကတရားသည်၎င်းရောကောသကနာယောဂသည်၎င်းဝိနာတန်တုပျောက်ပြတ်ပါစေသုခိသုခိတာကိုစိတ်နှဗျာချမ်းမှချမ်းသာ၍ဒီကာယူကတည့်ရကြောတန်းကိုရှောင်လန့်နိုင်ကြပါစေဘဝတုဘဝံတုကောင်းစွာမဲ့သွေဖြစ်နိုင်ကြပါစေကုန်သတည်းအသက်ရာကျော်စီစဉ်မော်၍ခုံကျော်တည်င်းပြန့်မွေးခြင်းနဲ့လဲ
ြည့်စုံကြပါစေ။ဘဝရန်စားခြင်းနဲ့အိမတတိဆက်မတဲ့ဝတာဆက်စားပါ။ကျေးဇူးပါပဲသားလေးရဲ့။ကျေးဇူးသင်ချေတဲ့အနန္တပါပဲ။